ကမြစ်တုတ်တုတ်တဲ့နီလေးလမ်းမြောက်ဝေးပေးရဖြစ်ပါတယ်။ဒီလိုအိမ်မှာတုတ်စားဖြစ်တဲ့နီလေးပေါ့နော်။ပထမဆုံးဒီလိုမြစ်တွေကိုပြုတ်လိုက်ပါမယ်။ဒီရတဲ့မြစ်တွေကိုတခြားလေးပြီးတော့ချက်သွန်ဖြူချက်သွန်လေးလည်းပြင်ထားပါတယ်။ပြီးတော့စီအိုးတည်ပြီးတော့ချက်သွန်လေးလှီထားတဲ့ဟာလေးတွေကိုစီတက်ပါမယ်။ထည့်ပြီးတော့စီတက်ပါမယ်ရှင်။ပြီးတော့ရောင်ကျမောင်းနည်းနည်းလေးထည့်လိုက်ပါမယ်။အကြောင်းလှတော့အောင်လို့ပါ။ပစုံချလက်ရဘောနော်ရွှေလက်ရရဲ့ပစုံချအမှုလေးကိုထည့်သုံးမှဖြစ်တဲ့အတွက်ကြောင့်မလို့ဖောက်လိုက်ပါမယ်။တုတ်ထဲကိုထည့်သုံးမဲ့အစားပါတဲ့အကုန်လုံးပြီးသူတခြားလေးပြင်ဆင်ထားပါတယ်ရှင်။ပြီးရင်တော့ဒီထည့်သုံးမဲ့စလုံးလေးကိုတခြားလေးထည့်မယ်ပေါ့နော်။မြစ်ကိုအရှိလေးလီးကြပြီးတော့စားချင်တဲ့ပုံစံလေးတိုင်းလီးထားဖြစ်ပါတယ်ရှင်ကိုကြိုက်တယ်လို့လေးလှီးလို့ရပါတယ်เนาะဒီတော့စားသုံးမဲ့ပကံနဲ့ကိုမြစ်တို့ချက်သွန်နေတို့တေချာလေးစုံစီထည့်ပါမယ်မြုပ်သီးစိမ်းတွေရောပြီးတော့ဆက်ဆက်ကလေးစားချင်တာပေါ့နော်မြုပ်သီးကြိုက်တယ်ပေါ့လေစားလေးနည်းနည်းလေးထည့်ပါမယ်နည်းနည်းပဲထည့်ပါမယ်ပစုံချမို့သုံးတာလို့ပြီးသူကချုံမုတ်တူပါပြီးသုံးထားပါတော့ပစုံချမို့အများကြီး special ထည့်တာပါတယ်ပစုံချမို့လေးတော်တော်လေးကိုရတာရှိပြီးတော့ချိုပြီးတော့တော်တော်လေးအဆင်ပြေတယ်ပေါ့နော်ချက်သွန်ဖြူချက်သွန်လေးစီချက်ထည့်လိုက်မယ်ပြီးတော့အကုန်လုံးထည့်ပြီးတော့တံမြားသေးလေးလည်းညှစ်ပြီးတုပ်ပါမယ်ရှင်ဆိုလို့ရှိရင်တော့အရန်ကိုရတာရှိပြီးတော့စားလို့ကောင်းတဲ့နှစ်တုပ်လေးရပါပြီရှင်။ပိတ်သူရဲ့ဗီဒီယိုတွေကိုကြည့်ရှုအားပေးနေတဲ့တယောက်တန်းစီကိုလည်းကျေးဇူးအများကြီးတင်ပါတယ်။နှစ်သက်မှာအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။